အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့အပိုင်းကြီးတစ်ခုရဲ့တန်ဖိုးကိုရှာတဲ့ပုစတာကိုတွေ့ပြသွားမှာဖြစ်ပါတယ်ပုစတာမှာရှာခိုင်းတဲ့တန်ဖိုးကတော့1 power 4 plus 2022 power 4 plus 2023 power 4 over 1 square plus 2022 square plus 2023 square ရဲ့တန်ဖိုးကိုရှာရမှာဖြစ်ပါတယ်ဒီပုစတာကိုရှာတဲ့အခါမှာ calculator ခဏတော့ဆက်ဖို့သုံးလို့မရပါဘူးအရင်ဆုံး x equals to 2022လို့ထားလိုက်တယ်ဆိုရင် x plus 1က2023ဖြစ်ပါတယ်ဒီတန်ဖိုးတွေကိုမေးထားတဲ့ကဏ္ဍတွေမှာအစားသွင်းမယ်ဆိုရင်1 power 4 plus x power 4 plus x plus 1 the whole power 4 over 1 square plus x square plus x plus 1 square ဆိုပြီးတော့ရပါတယ်ပိုင်းကြီးကိုအရင်ဆုံးစပြီးတော့ရှင်းပါမယ်ပိုင်းကြီးမှာ1 plus x square ဆိုပြီးတော့ရှိပါတယ် x plus 1 the whole square ကိုရှင်းမယ်ဆိုရင်တော့ x square plus 2x plus 1ဆိုပြီးတော့ရပါတယ်ပိုင်းဝေမှာလည်း1 plus x power 4ဆိုပြီးတော့ရှိပါတယ် x plus 1 the whole power 4ရဲ့တန်ဖိုးကိုရှင်းမယ်ဆိုရင်တော့ x power 4 plus 4x cube plus 6x square plus 4x plus 1ဆိုပြီးတော့ရပါတယ်14641ကသူတို့ရဲ့မျက်ပေါက်ခိန်းလေးပဲဖြစ်ပါတယ်ပိုင်းကြီးမှာ x square နှစ်ခုရှိပါတယ် 2x square 2x ကတစ်ခုပဲရှိပါတယ်ဒါကြောင့် plus 2x 1ကနှစ်ခုရှိပါတယ်ဒါကြောင့် plus 2ဖြစ်ပါတယ်ပိုင်းဝေကြည့်မယ်ဆိုရင်လည်း x power 4ကနှစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ 2x power 4ပြီးရင်တော့ 4x cube plus 6x square plus 4x ရှိပါမယ် plus 1ကနှစ်ခုရှိတဲ့အတွက်ကြောင့်မလို့ plus 2ရပါတယ်ပိုင်းဝေရောပိုင်းကြီးရော2ပုံထုတ်လို့ရပါတယ်ပိုင်းကြီးကို2ပုံထုတ်လိုက်တဲ့အခါမှာဆိုရင် x square plus x plus 1ဆိုပြီးကျန်ပါတယ်ပိုင်းဝေမှာလည်း2ကိုပုံထုတ်လိုက်တဲ့အခါမှာဆိုရင် x power 4 plus 2x cube plus 3x square plus 2x plus 1ဆိုပြီးတော့ကျန်ပါတယ်နှစ်အချင်းချင်းကြည့်တဲ့အခါမှာဆိုရင် x power 4 plus 2x cube plus 3x square plus 2x plus 1 over x square plus x plus 1ဆိုပြီးတော့ရပါတယ်ပိုင်းဝေမှာရှိတဲ့ကိန်းစဉ်ကိုပိုင်းကျင်နဲ့စာကြည့်ပါတယ် x power 4ဖြစ်အောင်လို့ x square နဲ့မြောက်ကြည့်တဲ့အခါမှာဆိုရင် x power 4 plus x cube plus x square ဆိုပြီးရပါတယ်နှုတ်လိုက်တဲ့အခါမှာဆိုရင် x power 4ကြည့်ပြီးတော့ x cube plus 2x square plus 2x ဆိုပြီးတော့ကျန်ပါတယ် x cube ရအောင်လို့ plus x နဲ့မြောက်ပါတယ်ဒီခါမှာဆိုရင် x cube plus x square plus x ဆိုပြီးတော့ရပါတယ်နှုတ်လိုက်တဲ့အခါမှာဆိုရင် x cube ကြည့်ပြီးတော့ x square plus x plus 1ဆိုပြီးတော့ကျန်ပါတယ် x square ရအောင်လို့ plus 1နဲ့ထပ်ပြီးတော့မြောက်ပါတယ် x square plus x plus 1ရပါတယ်နှုတ်လိုက်တဲ့အခါမှာဆိုရင်ကိန်းဂဏန်းတွေအကုန်လုံးကြည့်ပြီးတော့0ကျွင်းပါတယ်ပိုင်းဝေမှာရှိတဲ့ကိန်းစဉ်ကိုပိုင်းကျင်နဲ့စာလိုက်တဲ့အခါမှာဆိုရင် x square plus x plus 1ရပါတယ်ဒီကိန်းစဉ်မှာ x ရဲ့တန်ဖိုး2022ကိုပြန်ပြီးအစားထိုးတဲ့အခါမှာဆိုရင်2022 square plus 2023ဆိုပြီးတော့ရပါတယ်2022 square ရဲ့တန်ဖိုးကတော့2000 into 2044မြောက်လက်ကို22 square နဲ့ပေါင်းတာနဲ့အတူတူပါပဲတနည်းအားဖြင့်ပြောရမယ်ဆိုရင်2022ကို22နှုတ်တယ်2022ကို22ပေါင်းတယ်ဒီကိန်းနှစ်ခုမြောက်လက်နဲ့22 square ပေါင်းတာနဲ့အတူတူပါပဲနောက်မှာတော့2023ဆက်ပြီးတော့ပေါင်းပါတယ်2000နဲ့2044မြောက်လက်ကတော့4088နောက်မှာ3လို့ပါပါတယ်22 square ကကြတော့484ပါပြီးရင်တော့ plus 2023ရှိပါတယ်ရှေ့ကိန်းနှလုံးပေါင်းတဲ့အခါမှာဆိုရင်တော့408844ရပါတယ် plus 2023ရှိပါတယ်4088ကို2ပေါင်းတဲ့အခါမှာဆိုရင်4090ရပါတယ်484ကို23ပေါင်းတဲ့အခါမှာဆိုရင်တော့507ရပါတယ်ဒီပုဒ်စာရဲ့အဖြေကတော့4090507ဖြစ်ပါတယ်အဆုံးထိရှုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်